Okay, I'll never have a good channel of Piapi Maro, a channel 5 comma, channel 5 account only a comma, channel a year, a yeji in it, theatrically, the good push an hour, a team in my body. I don't channel you put on what I lay looking like a mare, channel like Laya. You know, 5 account, channel, you know, Piapi Yaba or Para solution, channel. Translator ဖြစ်ပါတယ် translator ကျွန်တော်တို့တငယ်ချင်းတယောက်ကဒီမှာပါကျွန်တော်တို့ကိုစာပို့လာမှာဖြစ်ပါတယ်ဒီလိုစာပို့လာလို့ရှိရင်ကျွန်တော်ဘယ်လိုမျိုးဘာသာပြန်မလဲကျွန်တော်ကြည့်လိုက်တဲ့ခါမှာကျွန်တော်နားမလည်ဘူးဒီဟာကိုဘယ်လိုမျိုးကျွန်တော်တို့ဘာသာပြန်ဖို့လို့လဲအဲ့တော့လိုတဲ့ခါမှာကျွန်တော်တို့အရင်ဆုံးကျွန်တော်တို့သွားရမှာကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီစာလေးကိုလက်လေးနဲ့ဖိထားလိုက်ဖိထားလိုက်ပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီရင်ဆုံးနံပါတ်1မြင်နေရတာက translate ဖြစ်ပါတယ်အဲ့ဒီ translate ကကျွန်တော်တို့ဘာသာပြန်ပေးတာဖြစ်ပါတယ်။အရင်ဆုံးကျွန်တော်တို့ဗမာလိုဘာသာပြန်မှာဖြစ်တဲ့အတွက်ကြောင့်မလို့ translate ကိုနှိပ်လိုက်ပါ။နှိပ်လိုက်ပြီးသွားလို့ရှိရင်ဒီမှာအပေါ်ကရှိတဲ့ continue ကိုကျွန်တော်တို့တစ်ချက်နှိပ်ပါ။continue ကိုနှိပ်ပြီးစောင့်နေပါ။အဲ့တော့ဆိုရင်သူက auto ကျွန်တော်တို့ကိုဗမာလိုခွေခေါ်ရဆိုပြီးတော့မှသူဘာသာပြန်ပေးပါတယ်။ဘယ်လိုစာမျိုးဝယ်မှုမဆိုသူဘာသာပြန်ပြီးလို့ရပါတယ်။ဒါကတော့ကျွန်တော်တို့ translate ရဲ့ကျွန်တော်တို့ first object ဖြစ်ပါတယ်။ဟုတ်ကဲ့အခုနောက်တစ်ခုကျွန်တော်ပြောပြပေးပါမယ်နောက်တစ်ခုဒီ secret တိုင်းကျွန်တော်တို့ထားလို့ရပါတယ်အဲ့တော့ကျွန်တော်တို့ secret တိုင်းထားဖို့ရန်အတွက်ကျွန်တော်တို့ဥပမာကျွန်တော်တကယ်ကြီးအောင်ကျွန်တော်စာပို့လိုက်မယ်ပေါ့နော် hi ကျွန်တော်ပို့လိုက်နေအဲ့တော့ဒီစာကိုကျွန်တော်ပို့လိုက်တဲ့စာကိုကျွန်တော်ကဥပမာတနာရီနဲ့ပေါ့နော်တနာရီလောက်ပဲကျွန်တော်ထားခြင်းနဲ့တနာရီနောက်ပိုင်းမှာကျွန်တော်တို့နဲ့သူပြတ်သွားစေခြင်းနဲ့ပေါ့နော် autoသူကလည်းဖြတ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါကဘယ်အောင်နှိပ်ရမလဲဆိုရင်ဒီအလေကောင်ကဒီဒါလေးပါဟာဒီဟာလေးပေါ့ဒီမှာပါကြည့်ပါဒီနာရီပုံလေးနဲ့ပေါ့နော်ဒီအဲ့ဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးသွားလို့ရှိရင်ဒီမှာသူကတော့ပြထားတာရှိတယ်10စက္ကန့်ရှိတယ်10မိနစ်ရှိတယ်10နာရီရှိတယ်1ရက်ရှိတယ်ပေါ့နော်ဒီကတော့1ရက်ကတော့ one day ပေါ့နော်1ရက်အတွင်းမှာသူဖြတ်ပြီးမှာဖြစ်ပါတယ်တနာရီဆိုရင်တော့တနာရီအတွင်းမှာဖြတ်မယ်10မိနစ်ဆို10မိနစ်ဒါမှရေးပြီးတာနဲ့ထက်ရှင်နေဆိုရင်တော့ကျွန်တော်တို့10စက္ကန့်လောက်ထားနိုင်ရင်သူရေးပြီးတာနဲ့ဖြတ်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့နှိပ်ကြည့်မယ်အဲ့တော့ကျွန်တော်က delta တနည်းရေးကိုပို့လိုက်မယ်10စက္ကန့်နဲ့ပြောပြီးတော့ကျွန်တော်ပို့လိုက်ပါတော့ပို့ပြီးတော့ကျွန်တော်နှိပ်လိုက်ရင်အဲ့တော့ကျွန်တော်တနည်းရေးရှိကိုရောက်သွားတဲ့စာအိတ်က10စက္ကန့်အတွင်းမှာသူကပြတ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီပုံစံမျိုးလေးနဲ့ကျွန်တော်တို့နှုတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ program တွေလောက်ရတာရန်လွယ်ကူလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဟုတ်ကဲ့နောက်တစ်ခုကျွန်တော်ပြောချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ location ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Viber သုံးတဲ့အခါမှာကျွန်တော်တို့ location လိုပါတယ်အဲ့တော့ location ကျွန်တော်တို့သွားတဲ့အခါမှာဘယ်နေရာကိုရောက်နေပြီလဲဘယ်ကိုသွားနေပြီလဲဘယ်နေရာမှာရှိနေပြီလဲဆိုတာကိုပို့ဖို့ရန်အတွက်တချို့ကကျွန်တော်တို့ location မပို့တတ်ပါဘူးအဲ့တော့ဒီ Viber မှာကျွန်တော်တို့ location ပို့ဖို့ရန်အတွက်ကျွန်တော်တို့ကျွန်တော်ပြချင်ပါတယ်အဲ့တော့ location ပို့ဖို့ရန်အတွက်ကတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုလို့ရှိရင်ဒီဘေးမှာရှိတဲ့ circle 30ပေါ့နော်ဒီ circle 30ကိုကျွန်တော်တို့တစ်ချက်သွားလိုက်ပါမယ်အဲ့တော့သွားလိုက်ပြီးသွားလို့ရှိရင်ဒီမှာသူပြထားတဲ့ဒီ location ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ရဲ့ phone ဘေးမရှိပေါ့နော်ကျွန်တော် location ပို့မယ်ဆိုရင်တော့ပို့လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဒီ set location ဆိုတဲ့ဟာကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်တွေ့ရှိဖို့ကျွန်တော်တို့ auto location ရောက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကျွန်တော် physics ပေါ့နော်ကျွန်တော်အပေါ်လေးကျွန်တော်ပေးခြင်းပါတယ်အဲ့ဒါကတော့ဘာလဲဆိုလို့ဆိုဒီအပေါ်က3ချောင်းလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါဒီပေါ်က3ချောင်းကိုနှိပ်ပြီးသွားလို့ရှိရင်တော့ကျွန်တော်ဒီအခုပို့ပေးထားတဲ့ဒီ message တွေအကုန်လုံးကိုကျွန်တော်ကဖုန်းတွေမှာမထားချင်ဘူးဖုန်းထဲမှာဆိုတချို့ဆိုလေးတယ်လေကျွန်တော်လေးရဆိုကျွန်တော်မထားချင်ဘူးမထားချင်တဲ့အတွက်ကြောင့်ဒီ Fiber မှာရှိတဲ့ဟာတွေအားလုံးကိုကျွန်တော်ဖြတ်ချင်တယ်ဆိုလို့ရှိရင်ဘယ်လိုဖြတ်မှာလဲအဲ့တော့ကျွန်တော်တို့ဖြတ်လို့ရပါတယ်ကျွန်တော်ဒီဟာကိုကျွန်တော်တို့ဒီ select message ကိုကျွန်တော်တို့ပေးလိုက်ပါ select message ကိုပေးပြီးသွားလို့ရှိရင်တခုချင်းဒီကျွန်တော်တို့ဒီမှာထောက်ပြီးတော့မှဒီလိုမျိုးပုံစံမျိုးနဲ့ကျွန်တော်တို့အားလုံးကျွန်တော်တို့ဖြတ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ message အကုန်လုံးကကျွန်တော်တို့ပြတ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ညီကောင်မတွေလည်းနိုင်လို့ကူလိမ့်မယ်ထင်ပါတယ်နောက်ထပ်လာမဲ့အရာလေးတွေပေါ့နော်ဘာတွေတင်ပေးမလဲညီကောင်မတွေဘာတွေကြိုက်လဲဘာတွေဒီလိုအဲ့ဒါကိုကျွန်တော်ပြောလာလို့ရပါတယ်ကျွန်တော်ဆက်ပြီးတော့မှတင်ပြသွားမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးတွေကိုလည်း
ချိုင်းနေတဲ့ဆိုရင်လည်း like and subscribe နဲ့ follow share လုပ်ပေးသွားပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်